တင်းပြတဲ့များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဆက်တင်းချန်နယ်မှာဒီကနေ့နောက်ဆုံးရတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်းတက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တင်းတက်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တင်းကတော့နမောင်မျိုးနဲ့မှာစစ်ကြောင်းကိုမိုင်းဆွဲမှုစစ်တပ်ကတည်ဆုံးမှုများပြားခဲ့ပြီးတော့ loud speaker နဲ့လမ်းနှချရန်ပြောဆိုခဲ့တော့လဲမလိုက်နာတာကြောင့်မိုင်းခွဲမှာပောက်ခွဲခဲ့တယ်ဆိုတဲ့တင်းကိုတင်ဆက်ပေးကြပါတယ်မကွေးတိုင်းနမောင်မျိုးနဲ့ဂျုံပုံးရွာနဲ့ကျောက်ဆက်ရွာကြားမှာအကြမ်းမဲ့စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ရာမှာစစ်သား19ဦးသေဆုံးခဲ့တယ်လို့နမောက်ကြမျိုးပြပြောက်ကြားတပ်ဖွဲ့မြေပြင်ရဲဘော်ကြားဆိုကရန်ကုန်ခေတ်တဲ့တရင်ထဏာကိုပြောကြားပါတယ်။ယမနေ့ဇွန်လ14ရက်နေ့အင်အား80ခန့်နဲ့နမောင်မျိုးနဲ့ကျောက်ဆက်ရွာဘက်သို့စစ်ကြောင်းထိုးလာတဲ့ဂျမ်းမဲ့စစ်သားများကိုဂျုံပုံးရွာနဲ့ကျောက်ဆက်ရွာအကြားမိုင်းခွင်းထဲရောက်မိုင်းဆွဲတိုက်ခိုက်ခဲ့ရာအကြမ်းမဲ့စစ်သား15ဦးပွဲချင်းပြီးသေဆုံးခဲ့ကြောင်းဒဏ်ရာရရှိတဲ့စစ်သားများကိုဂျုံပုံးရွာထဲသို့တည်ဆောင်စဉ်စစ်သား2ဦးထပ်မံသေဆုံးကြောင်းသိရပါတယ်။တိုက်ပွဲကစစ်ကြောင်းတစ်ခုတည်းကိုနှစ်နေရာမှာဖြစ်တာအဘိနိကံပြည်သူတော်လှန်ရေးအင်အားစုနဲ့လည်းတနေရာဖြစ်သေးတယ်။မိုင်းခွင်းထဲမှာ15ဦးပွဲချင်းပြီးသေးတယ်။ဒဏ်ရာရတဲ့သူတွေကိုဂျုံပုံးရွာထဲတည်တာအဲလိုတည်ခြင်းမှာလည်း2ဦးတည်တာတွေရှိတယ်။ဒဏ်ရာရတဲ့သူတွေလည်းတပုံကြီးလို့မြေပြင်တရင်ရတည်ရပါတယ်။လက်ရှိထိဂျုံပုံးရွာမှာပဲရှိနေသေးတယ်လို့နမောက်ကြမျိုးပြပြောက်ကြတပ်ဖွဲ့မြေပြင်ရဲဘော်ကြားဆိုကရန်ကုန်ခေတ်တဲ့မီဒီယာကိုပြောဆိုပါတယ်။အဆိုပါတကမ်းမှုကိုနမောက်ကြမျိုးပြပြောက်ကြတပ်ဖွဲ့နမောက်ပကပါမျိုးတပကပါပေတနိုလောက်ခံချစ်တဲ့တပွဲပေတနိုလောက်ခံဂျိုးချနေဘွဲ903တရင်တခွဲ1ဂလုံ PDF နမောင်903တရင်တခွဲ3တိုက်တောင်းတပွဲအောင်ဆန်းလန်ငပြေမပြောက်ကြတပွဲပြောပွဲနဲ့ရမဲတင်တပွဲများဖြစ်ကြတဲ့ပြောပွဲ PDF နဲ့ရမဲတင်ပကပါတို့ကပူပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်အဆိုပါဂျမ်းမဲ့စစ်တပ်စစ်ကြောင်းဟာဇွန်လ17ရက်နေ့ကဖတ်တော်ကြီးဂျီဝါကိုမိရှုဖျက်ဆီးခဲ့တဲ့စစ်ကြောင်းဖြစ်တယ်လို့သိရပါတယ်ဆလဘီကချင်းပြည်နယ်မှာတိုက်ပွဲများရတက်ရန်အဒူဒေတာတက်ခေါင်းဆောင်တိုက်တွန်းနေဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်ကချင်ပြည်နယ်တွင်းမှာရှိတဲ့တိုက်ပွဲများရတက်ရန်နဲ့နိုင်ငံရေးအရဆွေးနွေးညှိနှိုင်းပြီးငြိမ်းချမ်းရေးပေါ်ဆောင်ကြရန်ကချင်နယ်ခြားဆောင်တဲ့ခေါင်းဆောင်ဟောင်ဦးစခုံတင်ရန်ကလက်မှတ်ရေးထိုးပြီးကချင်ပြည်နယ်ဒုတိယတက်ထာဝရငြိမ်းချမ်းရေးဖွဲ့ချုပ်ကယမန်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။ဘူတာအိုဂျီပွေမြကြီးနားနဲ့ဗမော်တို့မှာကချင်လူမျိုးရေးတပ်မတော် KIA ကစကောင်းစီတပ်စခန်းများကိုတိုက်ခိုက်နေတာကြောင့်တိုက်ပွဲများဖြစ်ပွားနေပြီးတော့အဆိုပါတိုက်ပွဲများကြောင့်စကောင်းစီတပ်နဲ့ KIA အပြင်ဒေသခံပြည်သူလူထုများပါထိခိုက်နေတာမျိုးတွေဖြစ်ပွားနေတာကြောင့်တိုက်ပွဲများရပ်တန့်ပြီးငြိမ်းချမ်းရေးပေါ်ဆောင်ကြရန်တိုက်တွန်းထားပါတယ်။ပြီးခဲ့တဲ့ဇွန်လ17ရက်နေ့မှာ KIA ကဝိုင်းမော့စတုံကမ်ပိုင်တီလမ်းနဲ့ဝိုင်းမော့ချီပွေစောလော့လမ်းစုံမှာတက်ဆွဲထားတဲ့73မိုင်စခန်းအပါအဝင်မိုင်20မှာရှိတဲ့ဘွန်တောင်စခန်း၊လဖိုင်းရွာမှာရှိတဲ့နေကြားဆောင်ရှေတန်းတက်စခန်းနဲ့စတုံမြို့ခြေဆိုင်စတက်ပြူအားစခန်းတို့အားတိုက်ခိုက်သိမ်းပိုက်ခဲ့ပြီးကျန်းနေကြဆောင်တဲ့ဂင်းစကန်6ခုဟာဆုတ်ခွာထွက်ပြေးသွားတဲ့အတွက်နေရာယူထားပြီးဖြစ်တယ်လို့ KIA ပြောရေးဆိုခွင့်ရှိသူဘုံမူကြီးနော်ဘူးက AR ကိုပြောထားပါတယ်။ဆော်လော်၊ချီပွေ၊ဝိုင်းမော့နဲ့စတုံးတစ်တများဟာငင်းချင်းရေးနဲ့မြင်များဖြစ်ပြီးနှစ်ပေါင်း30ကျော်အစိုးရနဲ့ငင်းချင်းရေးရာယူပြီးတော့ပြည်သူများရဲ့ပညာရေးနဲ့ကျန်းမာရေးကဏ္ဍများတိုးတက်အောင်ဆောင်ရွက်နေတာကြောင့်ဒိုးချင်းတွေများဖြစ်စည်းမှကိုမလိုလားကြောင်းကြေညာချက်မှထည့်သွင်းဖော်ပြထားပါတယ်။ကမ်ပိုင်တီမျိုးနေသို့ KIA ထိုးစစ်စတင်လာခြင်းမှာရခိုးကဲသို့စွန်းနှိမ့်ညှိနှိုင်းမှုများပြုလုပ်ရန်ထုတ်ပြန်တဲ့ပေါ်ကချင်ပြည်နယ်ဒုတိယတက်ထာဝရငြိမ်းချမ်းရေးဖွဲ့ချုပ်တန် AR ကဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ပြန်လည်ဖြေကြားနိုင်ခြင်းမရှိသေးကြောင်းပြောလာပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ငြိမ်းချမ်းမြို့ခမရ15တရင်တို့ရေဟဲရင်နဲ့ရေခါများလာရောက်ပို့ဆောင်စဉ်ဒရုန်းနဲ့ပုံကျဲမှုကြောင့်စစ်သား4ဦးသေဆုံးခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်။မန္တလေးတိုင်းငြိမ်းချမ်းမြို့ခမရ15တရင်တို့ရေဟဲရင်နဲ့ရေခါခဲရန်များလာရောက်ပို့ဆောင်စဉ်ဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ရာအကြမ်းမဲ့စကောင်းစီတပ်သား4ဦးသေဆုံးခဲ့တယ်လို့မြင်းချခရိုင်မတ်ရှိတရင် NRDF တပ်ဖွဲ့တာဝန်ခံကိုလင်းလက်ကရန်ကုန်ခေတ်တဲ့မီဒီယာကိုပြောဆိုထားပါတယ်။ဇွန်လ10ရက်နေ့မနက်7:00နာရီခန့်ချိန်မြင်းချမြို့ခမရ15တရင်တွင်းတို့မိတိလလေတမရဟရင်နဲ့လက်နက်ခဲရဲများလာရောက်ပို့ဆောင်ပြီးတရင်တွင်းမှရဟရင်ရန်နာနေစဉ်တရင်ရှင်းမှရှိတဲ့ဂိတ်စခန်းကိုဘုံဒီတလုံးတရင်တွင်းတို့ဘုံဒီ3လုံးတို့ကိုရှာတူဝော်နေပညာတုံဖေဆွင်းဒရုန်းများနဲ့လေးချင်းတိုင်တိုင်ကျဲချတိုက်ခိုက်ခဲ့ရမှာအကြမ်းမဲ့စစ်သား4ဦးသေဆုံးခဲ့တယ်လို့သိရှိရပါတယ်။အဲဒီတုန်းကသူတို့ပစ္စည်းတွေကိုရဟရင်နဲ့ချနေတာရှိပါတယ်။ရဟရင်ကိုအဲ့ဒီတရင်ထဲမှာပဲရက်နေတာ။မိတိလာကနေပြီးတော့ရဟရင်နဲ့ပစ္စည်းတွေလာပို့ထားတာ။အဲ့ဒီချိန်မှာချလိုက်တာ။တရင်ထဲကို3လုံးနဲ့တရင်ရှိကိတ်ကို1လုံးချတာ။နောက်ထပ်ထပ်တိုးသေဆုံးမှုတော့မကြားမိဘူးလို့မြင်းချခရိုင်မတ်ရှိတရင် NRDF တပ်ဖွဲ့တာဝန်ခံကိုလင်းလက်ကရန်ကုန်ခေတ်မီဒီယာကိုပြောဆိုခဲ့ပါတယ်။အဲလိုတိုက်ခိုက်ခံရပြီးတဲ့နောက်ဒီကနေ့ချိန်ထိဂျမ်းမက်စတက်ရဲ့ခမရ15တရင်တွင်းကနေ120မမလက်နက်ကြီးများနဲ့တရင်နေတွဲမှာရှိတဲ့ပြည်သူလူထုနေထိုင်ရာဂျေဝါများဘက်ကိုရန်တန့်ပစ်ခတ်လျက်ရှိတယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုများကိုမြင်းချန့်ခရိုင်မတ်ရှိတရင် NRDF ရဲ့ဒရုန်းတပွဲမြင်းချန့်ခရိုင်မတ်တက်တရင်နဲ့မလိုင်မျိုးနဲ့ပကပါတို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဆလဘီတမတက်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့မြောက်ပိုင်းနှင်းအောင်တပ်ဖွဲ့များလာရှုံမြို့ဤသို့ရောက်လာပြီဆိုတဲ့သတင်းများကြောင့်အရှင်းမြောက်တိုင်းစစ်တပ်နာချုပ်အပါဝင်စကောင်းစီတပ်များအလုံးစစ်ပြင်နေပြီးတရုတ်နိုင်ငံသို့တရားဝင်အသိပေးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာမြောက်ပိုင်းနှင်းအောင်တပ်ဖွဲ့များလာရှုံမြို့ဤသို့ရောက်ရှိလာပြီဆိုတဲ့သတင်းများကြောင့်
စကောင်းစစ်ကရှေးမြောက်တိုင်းစစ်ထနာချုပ်အပါဝင်တရင်တပ်ဖွဲ့များမှစစ်စင်ရေးရာပြင်ဆင်မှုတွေပြုလုပ်နေတဲ့ပြင်တရုတ်နိုင်ငံတို့လက်ရှိခြေအနေများနဲ့ပတ်သက်ပြီးအသေးပေးတိုင်ကြားမှုတွေလှုံ့ဆော်နေတယ်လို့နေပြည်တော်စစ်ပတ်သတင်းရင်းမြစ်ကပြောဆိုခဲ့ပါတယ်။ယခုရက်ပိုင်းတွင် DNL တပ်များပါဝင်မြောက်ပိုင်းကြီးနောင်တပ်များဟာလာရှုံမျိုးနယ်ပတ်ဝန်းကျင်ထိနေရာယူလာတယ်ဆိုတဲ့သတင်းများကြောင့်လာရှုံမျိုးပေါ်ခြေဆိုင်ရှေးမြောက်တိုင်းစစ်ထနာချုပ်မှာလည်းစစ်ရေးပြင်ဆင်မှုတွေလှုံ့ဆော်နေကြောင်းလာရှုံမျိုးမှာရှိတဲ့စကောင်းစီရဲ့တရင်တပ်ဖွဲ့များမှာလည်းစစ်စင်ရေးပြင်ဆင်မှုများကိုတိုးမြှင့်လှုံ့ဆော်ခိုင်းထားကြောင်းလာရှုံမျိုးနယ်နှစ်ဖက်စစ်ရေးတင်းမာနေတဲ့ခြေနေများဖြစ်ပေါ်နေကြောင်းသိရပါတယ်။ဇန်နဝါရီလ17ရက်နေ့ဟိုက်ကန်ပြည့်ရက်ရေးသဘောတူညီချက်ရှိခဲ့ပေမဲ့လည်းစကောင်းစစ်ကရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ရေးရာပြင်ဆင်ခြင်းများလက်နက်ကြီးများပစ်ခတ်ခြင်းလေယာဉ်နဲ့ပုံကျဲခြင်းများကိုဆောင်ရွက်ခဲ့ကြောင်းစကောင်းစစ်ကဟိုက်ကန်သဘောတူညီချက်ကိုဖောက်ပြတ်တယ်လို့ DNL ကထုတ်ပြန်နေချိန်ဇွန်လ9ရက်နေ့ညနေ 4:30 မိနစ်ချိန်ကရှမ်းပြည်နယ်မုံမင်းမြို့နယ်ပန်တင်ရွာနဲ့မန်ပင်ရွာကြားမှာရှိတဲ့ DNL တပ်စခန်းကိုအကြမ်းဖက်စကောင်းစစ်တပ်ဘက်ကလက်နက်ကြီးနဲ့3ချိန်ပစ်ခတ်ခဲ့ပြီးတော့လေယာဉ်ဖြင့်ပေါင်900ဘုံးဖြင့်တစ်ချိန်လာရောက်ပုံကျဲတိုက်ခိုက်ခဲ့ကြောင်းအဲနောက်ယမန်နေ့ညနေ 9:05 မိနစ်ချိန်မှာ Jet Fighter ဖြင့်ပေါင်900ဘုံးတစ်လုံးသုံးပြုကလာရောက်ပုံကျဲတိုက်ခိုက်ခဲ့ကြောင်းထို့ကြောင့် DNL ရဲဘော်များထိခိုက်ဒဏ်ရာရရှိခဲ့ကြောင်းယခုနောက်ဆုံးနှစ်ဖက်စစ်ရေးတင်းမာလာခြင်းဖြစ်ကြောင်းသိရပါတယ်။လာရှုံးနဲ့ရှမ်းမြောက်တို့ခွဲမှာစစ်ရေးရာအတော်လေးကိုအဆင့်တင်းပြင်တာတွေလုပ်နေပါတယ်။တိုင်းရင်အားတွေလည်းထပ်ပြီးတော့တိုးပို့နေတာလည်းရှိပါတယ်။ငကိုလည်းပို့နေပြီးသားတွေရှိပါတယ်။ခဲရန်တွေပို့နေတာတွေလည်းရှိပါတယ်လို့နေပြည်တော်စစ်ပတ်သတင်းရေးမြစ်ကဆိုပါတယ်။လက်ရှိရှေးမြောက်တိုင်းစစ်ထနာချုပ်ထံသို့ဂျေလင်နဲ့ချင်းမြန်တရေးများမှထုံနှုတ်အင်အားများကိုနေစဉ်ထပ်မံပို့ဆောင်နေတယ်လို့သိရပါတယ်။ကြတဲ့ဘက်မှာလည်းလာရှုံမျိုးနဲ့ရှမ်းမြောက်ဒေသမှာဖြစ်ပေါ်နေတဲ့ခြေနေများနဲ့ပတ်သက်ပြီးစကောင်းစစ်ကတရုတ်နိုင်ငံတို့တရားဝင်တည်ပေးမှုများဇက်တိုက်လှုံ့ဆော်နေတယ်လို့နေပြည်တော်စစ်ပတ်သတင်းရင်းမြစ်ကပြောဆိုခဲ့ပါတယ်။နောက်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့အကြမ်းဖက်စစ်တပ်ရဲ့ရက်စက်ကြမ်းကြုတ်မှုများနဲ့မစင်မကျင်တိုက်ခိုက်မှုတွေကြောင့်မတန်ဆွမ်းသူဦးရေမြင့်တက်လာနေတယ်လို့ကုလသမဂ္ဂမှတမကြီးဦးကျော်မိုးထွန်းတင်ပြတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံမှာအကြမ်းဖက်စစ်တပ်ရဲ့ရက်စက်ကြမ်းကြုတ်မှုများနဲ့မစင်မကျင်တိုက်ခိုက်မှုတွေကြောင့်မတန်ဆွမ်းသူဦးရေမြင့်တက်လာတယ်လို့ကုလသမဂ္ဂဆိုင်ရာမြန်မာတမကြီးဦးကျော်မိုးထွန်းကပြောဆိုလိုက်ပါတယ်။ဇွန်လ13ရက်နေ့အမေရိကန်ပြည်ထောင်စုနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှမတန်ဆွမ်းသူများအခွင့်အရေးဆိုင်ရာကွန်ဖရင့်ရှင်းရဲ့ဖွဲ့ဝင်နိုင်ငံများရဲ့စကောနှစ်ကြိမ်မြောက်ကွန်ဖရင့်အစည်းအဝေးမှာ၎င်းကထပ်ပါတိုင်ပြောဆိုလိုက်ခြင်းဖြစ်ပါတယ်။မြန်မာနိုင်ငံမှာမတရားဆက်ရနာတင်ထားတဲ့ဂျမတ်စစ်တပ်ကနိုင်ငံတော်ရှိပြည်သူများပေါ်ကျူးလွန်တဲ့ရက်စက်ကြမ်းကြုတ်မှုများနဲ့မစင်မကျင်တိုက်ခိုက်မှုတွေကြောင့်မတန်ဆွမ်းသူများဦးရေမြင့်တက်လာခဲ့ကြောင်းကလေးငယ်များနဲ့လူငယ်လူရွယ်များအထူးသဖြင့်ပြည်ပကတွင်ကြားရောက်နေသူများအနေနဲ့ခန္ဓာကိုယ်စိတ်ပိုင်းများဆုံးရှုံးကမတန်ဆွမ်းသူများဖြစ်လာခဲ့ရကြောင်းထို့သောသောခြေခွဲဝက်ရာခြေနေများဟာလူကားနှင့်ဖန်တီးတဲ့ခြေနေများဖြစ်ပြီးအလွန်မင်းရက်ဆက်ကြမ်းကြုတ်တဲ့စစ်တပ်ကြောင်းပင်ဖြစ်ကြောင်းတမတ်ကြီးကဆိုပါတယ်။ဒါ့ပေမဲ့လည်းထိရှားလွယ်တဲ့အုပ်စုများတို့ကဒီကနေ့ချိန်ထိလုံလောက်သောလိုအပ်သောထောက်ပံ့ကူညီမှုများမရရှိသေးကြောင်းဒါ့ပြင်မြန်မာနိုင်ငံဟာတရားမဝင်ဆဲရနာသိမ်းမှုကြောင့်အစိမ့်မြင့်နေပညာထောက်ပံ့မှုနဲ့ခြားသောတီထွင်ဖန်တီးမှုများလူမှုတိုက်ဝန်းမှာမတန်ဆွမ်းသူများပါဝင်ရင်ပညာရေးအလောက်ကန်ဖန်တီးမှုရေရှည်တည်တန်းခိုင်မြဲတဲ့လူနေမှုဘဝအတွက်မူပေါင်းများချမှတ်ခြင်းစားသည့်တို့မှာနောက်ကျကြံရည်လျက်ရှိတယ်လို့တမတ်ကြီးဦးကျော်မိုးထွန်းကဆက်လက်ပြောဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့တိုင်းဒေသတော်လှန်ရေးအဖွဲ့အစည်းများနဲ့တူမကြာသေးမီကစစ်တပ်ရဲ့ရက်စက်ကြမ်းကြုတ်မှုကြောင့်မတန်ဆွမ်းသူများဖြစ်လာခဲ့ရသူများပါဝင်မတန်ဆွမ်းသူများကိုထောက်ပံ့ကူညီမှုများပေးရနိုင်ရန်စွမ်းကုန်ကြိုးပမ်းဆောင်ရွက်လျက်ရှိကြောင်းအဲဒီလိုကြိုးပမ်းဆောင်ရွက်မှုများတွေကမှမြေမြုံမိုင်းရဲ့တားကောက်များတို့ခြေတူးလက်တူများတက်ဆင့်ပေးခြင်းလဲပါဝင်ကြောင်းအဓိကအပြင်မြို့သားညီညွတ်ရေးအစိုးရနဲ့တိုင်းဒေသတော်လှန်ရေးအဖွဲ့အစည်းများဟာအရသာပြည်သူများထိခိုက်ဒဏ်ရာရရှိမှုအားကာကွယ်နိုင်ရန်တို့စစ်တပ်မှအသုံးပြုထားတဲ့ပေါက်ကွဲမှုပြင်းထန်တဲ့မြေမြုံမိုင်းများအားဖယ်ရှားနိုင်ရန်အတူပူပေါင်းပြီးတော့ဆောင်ရွက်လျက်ရှိတယ်လို့တမတ်ကြီးကရှင်းပြပါတယ်။မြန်မာနိုင်ငံမှာရှိတဲ့မတန်ဆွမ်းသူများအပါအဝင်ပြည်သူများအနေနဲ့ဒုက္ခအခက်အခဲများကိုကြုံတွေ့နေရလင့်ကစားဆရာနာရှင်စနစ်အမြင့်ပြတ်ကြာရှုံးရေးနဲ့ Federal Democracy ပြည်ထောင်စုထူထောင်ရေးတို့ပြတ်သားတဲ့စိတ်ဓာတ်နဲ့ကြမ်းကြမ်းခံကပူပေါင်းပါဝင်ဆောင်ရွက်လျက်ရှိနေပြီးတော့နိုင်ငံတကာတိုက်ဝန်းအနေနဲ့မြန်မာပြည်သူများရဲ့အသက်အိုးအိမ်များအားကာကွယ်ရေးကြိုးပမ်းမှုများမတန်ဆွမ်းသူများနဲ့တကွပြည်သူတစ်ရက်လုံးရဲ့အနာဂတ်အားပြန်လည်ဆောင်ကျင်းပေးနိုင်ရေးနဲ့မတန်ဆွမ်းသူများရဲ့ခွင့်အရေးကိုမြင့်တင်ကာကွယ်နိုင်ရေးတို့ကထိရောက်တဲ့အကူအညီများပေးရရန်တမတ်ကြီးကတောင်းဆိုသွားခဲ့ပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ယူကရိန်းတို့ကလက်ခံနိုင်စရာမရှိတဲ့ငြိမ်းချမ်းရေးဆိုပြချက်မျိုးပူတင်ထုတ်ပြန်နေဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ယူကရိန်းဘက်ကဘလို့မှလက်ခံနိုင်စရာအကြောင်းမရှိတဲ့ငြိမ်းချမ်းရေးဆိုပြချက်ကိုရုရှားသမ္မတဗလာဒီမာပူတင်ကထုတ်ပြန်ခဲ့ပါတယ်။ပူတင်ရဲ့အဆိုမှာရေးကြီးတဲ့ချက်တွေအဖြစ်လက်ရှိရုရှားထိန်းချုပ်ထားတဲ့ယူကရိန်းနဲ့မြေတွေကိုယူကရိန်းကဆွန့်လွတ်ပြီးတပ်တွေရုတ်သိမ်းပေးဖို့နေတိုဆဲမားအမိတ်ဖွဲ့တွေဝင်ရောက်ဖို့ပြင်ဆင်နေမှုတွေကိုရပ်တန့်ဖို့ဆိုတာတွေပါရှိခဲ့ပါတယ်။တပတ်မှာတော့ယူကရိန်းသမ္မတဗလိုဒီမာဇာလန်စကီးဟာနိုင်ငံတကာတိမတ်ပြုတ်ယူကရိန်းပိုင်နယ်ထဲကရုရှားတပ်တွေအကုန်ဆုတ်ခွာပေးရေးကိုစင်တဆိုင်တောင်းဆိုနေပြီးတော့အခုလောက်ကုန်ပိုင်းမှာလည်းနိုင်ငံများစုကထောက်ခံတဲ့ငြိမ်းချမ်းရေးသဘောတူညီချက်တခုကိုပေါ်ဆောင်နိုင်ဖို့စ조사စီရင်နေပါတယ်။ဇာလန်စကီးကအဲ့ဒီဆိုတွေဟာကံလန်းမှုတစ်ခုမဟုတ်ဘဲနဲ့ချင်းချောက်ရာဇတ်တန်တစ်ခုသာဖြစ်တယ်ဆိုပြီးစွပ်စွဲခဲ့ပါတယ်။ပြီးတော့ပူတင်ဟာဒုတိယကမ္ဘာစစ်တုန်းကတောင်းချမ်းခဲ့တဲ့နာဇီကောင်းဆောင်အဒော့ဖ်ဟစ်တလာနဲ့တဖြည်းဖြည်းပိုတူလာနေပြီလို့လည်းသူကဆိုပါတယ်။ပူတင်ရဲ့ဆိုပြချက်ထဲမှာတော့ယူကရိန်းတပ်တွေဟာခွန်ညက်စ်၊လူဟန်စ်၊ခါဆွန်၊ဇာပိုရီဇီယာဒေသတွေကနေဖြည်းဖြည်းချင်းဆုတ်ခွာပေးရမယ်လို့ဖော်ပြထားပါတယ်။
ပူတင်ကရုရှားတန်ရာရှိတဲ့ဆွေလိမ့်မှုတဲ့မိန်ကုံးတစ်ခုမှာဆေးရဆိုင်ရဲ့အတွက်သူဘက်ကတတ်မှတ်ထားတာတွေကိုကြေညာခဲ့တာဖြစ်ပါတယ်။ပူတင်တောင်းဆိုတဲ့ထက်ကခါဆွန်နဲ့ဇာပိုရီဇီယာဒေသတွေရဲ့စိတ်ပိုင်းတော်တော်များများဟာလက်ရှိယူကရိန်းတို့ရဲ့လက်ထဲမှာရှိနေဆဲဖြစ်ပါတယ်။တနည်းအားဖြင့်စစ်ပွဲကိုရပ်ဆိုင်းစေချင်ရင်လက်ရှိရုရှားသိမ်းယူထားတာထက်ပိုများပြားတဲ့နေမြေတွေကိုပေးရမယ်လို့ပူတင်ကတောင်းဆိုတဲ့သဘောဖြစ်နေပါတယ်။ယူကရိန်းကတပ်တွေကိုအမှန်တကယ်ရုတ်သိမ်းပြီးနေတိုးနဲ့ပူးပေါင်းမဲ့စီစဉ်ကိုလည်းပြပြပြင်ပြန်ရုတ်သိမ်းမယ်ဆိုရင်နောက်ဆုံးမိနစ်မှာဖြစ်စေအောင်တော့အပြစ်ခက်ရက်ဆဲပြီးတော့ဇွန်နေမှုတွေစားနိုင်မှာဖြစ်တယ်လို့ပူတင်ကပြောကြားသွားတာဖြစ်ပါတယ်။ရုရှားဟာယူကရိန်းကိုဗန်မလိုက်တဲ့ကြားနေတဲ့နျူကလ িয়ার လက်နက်မပိုင်ဆိုင်တဲ့နိုင်ငံတစ်ခုဖြစ်တာရှေ့စေချင်တယ်လို့လည်းပူတင်ကဆိုပါတယ်။ဒါပေမဲ့ဇာလန်စကီကတော့ပူတင်ရဲ့စကားတွေကိုချက်ချင်းပဲတင်းတင်းမာမာတုံ့ပြန်ခဲ့ပါတယ်။ဂျီဆဘန်ညီလာခံကိုတိုက်ရောက်ဖို့အီတလီကိုရောက်နေတဲ့ဇာလန်စကီကဒါဟာတရင်စကားမဟုတ်ဘဲနဲ့ရာစတန်တာဖြစ်ကြောင်းဟစ်တလာရဲ့လှုပ်ထုံးလုပ်နည်းတွေနဲ့တူတူပဲဖြစ်ကြောင်းသူကပြောပါတယ်။ဒါပြင်ယူကရိန်းနိုင်ငံသားရဲ့ဝင်ကြီးဌာနကလည်းပူတင်ရဲ့တောင်းဆိုမှုတွေဟာဆက်စုပ်စရာဖြစ်ပြီးရုရှားကယူကရိန်းကိုမတရားသိမ်းယူပြီးတော့ယူကရိန်းပြည်သူတွေကိုဒုက္ခပေးချင်နေတာမြင်သာစေကြောင်းထုတ်ပြန်ခဲ့ပါတယ်။အလားတူယူကရိန်းသမ္မတရဲ့ကြံပေးပုဂ္ဂိုလ်ကလည်းပူတင်ရဲ့တောင်းဆိုမှုဟာလက်တွေ့မကျတဲ့စော်ကားတဲ့ကိစ္စမျိုးသာဖြစ်တယ်လို့ဝေဖန်ခဲ့ပါတယ်။နေတိုဘွဲရဲ့ကြီးကဲဂျန်စတိုတန်ဘက်ကတော့ပူတင်လုံးနေသည်များဟာယုံကြည်ခြင်းစရာတကူမှမရှိသလိုအပြည့်ခက်ရစရဲ့အဆိုပြုချက်ဆိုတာကလည်းရုရှားရဲ့စစ်ပွဲနဲ့ပတ်သက်တဲ့ရည်မှန်းချက်တွေပြည့်အောင်အထမတောင်းဆိုတာတသက်ဖြစ်ကြောင်းယူကရိန်းဟာရုရှားသိမ်းယူပြီးသားထပ်တောင်းနေမြေတွေဆုံးရှုံးရမယ်ဆိုတာကအဓိပ္ပာယ်အကင်းမဲ့လုံးကြောင်ရှုံးချသွားခဲ့ပါတယ်။သူကပူတင်ဆိုပြုတာတွေဟာရုရှားကစစ်ပွဲရဆိုင်ချိန်မှာနောက်ထပ်ကျူးကျော်စစ်တကူတို့ပြင်ဆင်နိုင်ဖို့ရည်ရွယ်တဲ့သဘောဖြစ်ပြီးတော့ယူကရိန်းပါဝင်ပတ်ဝန်းကျင်နိုင်ငံတွေကိုကြီးကြပ်ဆက်လက်ချိန်ချောက်နေလေအောင်မယ်လို့တရိပ်ပေးသွားခဲ့ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးတင်နာဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြပါသတင်းတော်လိုင်းပတ်တော်ဒါများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။